ယခုပြသနေသောအစီအစဉ်ကို Dabo Korean Skin Care and Cosmetics မှ Main Sponsor အဖြစ်အဓိကကူညီပံ့ပိုးပေးထားပါတယ်ဒေမင်္ဂလာပါ။မင်္ဂလာပါ။ဒီစီစဉ်ကိုကြားရတာပြည့်တဲ့ကိုသေးကြည့်တဲ့အချိန်ပဲထားပါတယ်ညီလေးကိုသေးတို့အားရတဲ့ဒီနေ့မှာလာငီးပြရတာ။ဒါရစ်ဂျက်စမင်။ဂျက်စမင်မင်္ဂလာပါ။လာ။ကဲစပယ်ပေါ့။ဘယ်ပေါ့။စပယ်မစပယ်။မစပယ်။စပယ်တို့လည်းစပယ်ပေါ့။ဂျက်စမင်။ဘာလဲဂျက်ဟုတ်ကဲ့မစပယ်။တို့ရတာဘလို့ထိုင်။အားဒါနဲ့အရင်ကြီးထိုင်ပါ။ဒါငယ်ဘွားများစီကိုဆွဲစီရလေးရဲ့ဒါကိုယ်နဲ့ဘွားပါတာလည်းနာနာနည်းနည်းကြာပါပြီဆိုတော့ဒါဝင်းနဲ့ကိုသိန်းကတော့သူ့ကိုနောက်ပိုင်းတော့အဝင်းလို့ခေါ်တာဝင်းဆိုဟုတ်တယ်ကိုသိန်းကဒါယနေ့တူရဲ့ခေါ်တဲ့လက်ပြင်းပါတော့နော်ငယ်ဘွားလေးကတော့ just my best တာဝန်ယူပြီးတော့ဆက်စစ်ချင်တာလေးပြီးလိုက်ဟုတ်ကဲ့ဟုတ်တယ်ကျွန်တော်ဒီတော့ကြောင်းတယ်ငယ်ဘွားဘွားပကိုးမျိုးပကိုးကပကိုးအမှတ်3ဟာရန်ကုန်ရန်ကုန်ဇာတိမဟုတ်ရန်ကုန်ဇာတိမဟုတ်ရန်ကုန်ဇာတိမဟုတ်ပကိုးဝင်းကပကိုးဇာတိตัวกูอนุญาตลงแล้วลงแล้วก็เงยนะอโบมาเลยตัวเนเน่อะหนูซูด้าหนูเงยแล้วมาดีกว่าเออโอเคซูด้าหนูเงยขึ้นกูยังกูปุ๊กขันได้อ่ะใส่จริงยังยังข้างมาขึ้นอะเดี๋ยวหนูรู้นี่ปัญญาตมาขึ้นได้แล้วไม่เปล่าตอนนี้ปัญญาเราฉิดอโบมาตะเพียสิโกยนี่เนี่ยว่าจ้ะเราไม่ยังลงมาไว้ตะไดตาดิมาเตียบอกตัวเตียรู้ตัวจ้ะมั้ยอโบตัวเองตัวจ้ะอ่ะยังตัวจนน่ะแต่เองอ่ะไม่ตุအဲ့ဘွားအဲ့စိတ်ကောက်ဘိုးတို့ဘိုးဘာမှာလို့ပြောရန်ကုန်ဘက်ကိုပြီးထွေးလိုက်ပြီးခွာရှိပါဘူးရန်ကုန်လာချင်တဲ့နေရာမှာမပါဘူးအဲ့ဆိုအထက်တန်းကျောင်းလဲဘူးမှာပဲအထက်တန်းကျောင်းလဲဘူးမှာပဲတက်ကူလဲဘူးမှာဘယ်လိုမျိုးကျောင်းမှာဦးအမတ်ရရှိတယ်ကျောင်းမှာအမတ်ရကဒီမျိုးဟိုခဏခဏတော့ရုံကန်းရောက်တယ်ဟိုဘာလို့ဆိုတော့အဲ့ဒါကိုပဲရောက်လို့သိုးသွားတာဆူသွားလူငယ်ဖြစ်ငယ်ဘွားအရင်ပြောဖို့ပေါ့လေကျောင်းသားဘုရားမှာရမ်းပြုတ်မှုကောင်းတယ်ဆိုတော့အဲ့လိုမျိုးရှင်ခုံမှုကြီးကအခုထပ်မရဘူးကျောင်းလာလို့ရှိရင်ဖျားပောင်းလဲတဲ့ရေကန်ကြီးတော့ရှိတယ်လေဒါကျောင်းတိုင်းမှာရှိပါတယ်အဲ့လိုကျွန်တော်ကျောင်းမှာဆိုဖျားပောင်းလဲတဲ့ရေကန်အကြီးရှိအဲ့လိုလို့ရှိရင်အာဒီမလေးကမလေးအများကြီးဖျားပောင်းလို့နည်းနေကြအပြိုင်ဆိုင်ပေါက်ကိုသိရင်သိရမလားဟာကျွန်တော်တို့ကအကြလူပြိုလှဲ့ပေါ့အဲဘာကြီးလဲကျောင်းမှာကအဲ့လိုပါဆိုလို့ရှိရင်အဲ့လိုဖိုက်တာအဟိုတစ်ခွက်ခွက်ဆောက်နိုင်တယ်ပေါ့ဘာဒီမှာလိလုံနိုင်တယ်သူဟောပွဲတိုင်းမှာအဲ့လိုမျိုးဟုတ်ဟိုဘလို့ပမာကြီးဥကောင်းပေါ့အာတခုဖြာနဲ့ဟိုငယ်ဦးနာတော့ခေါ်လာရှင်းပြီလားလာရှင်းပြီမလားအဲသွားမလားအင်းသားထုတ်ရကြည့်ကြပေါ့အဲ့လိုမျိုးဆိုရင်ကျောင်းပါအဲ့လိုအလူဒီရောက်ကမုတ်စားဆေးနေမဲ့ဖြစ်ပြီးကြိုက်တဲ့အချိန်ကြီးပြည့်ထွက်လို့ရင်တော့မှလူဟုတ်အများကြီးတော့ပေါ်ပူလာအရင်ဖြစ်တယ်ဒါဟိုကျွန်တော်ကြက်ခဲ့ပြီလေကျွန်တော်နဲ့တပတ်တည်းဖြစ်တယ်ဘကူကကျောင်းသားရှင်သိလိမ့်မယ်ကျွန်တော်တော်တော်လေးတော့အဲ့လိုစူပါကြီးပဲအဲပျော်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 စရာကောင်းဆူဆိုးခဲ့ခုနောက်ပေါ့နော်အရင်လည်းရှင်ခုံကြရကောင်းငယ်ကခုနှစ်သက်ဘဝတည်းဆက်တယ်အောင်တက်ကြိုက်နေတာရှုပ်စာ Fine Mala of Complex Formula အသွင်နဲ့ထပ်လို့ထားတယ် Speed Whitening EX ကအသားအရကိုဖြူဝင်စေတဲ့အကျိုးအာနိသင်၅မျိုးကိုရရှိစေနိုင်ပါတယ်အသားအရကိုဖြူဝင်စေတဲ့အထက်အကျဆုံးမျိုးဝတ်ချက် Double Speed Whitening EXအားစားလို့ပြန်ဆယ်တန်းအကူတွေကလာပြီးတော့ဘာညာရန်လာရှာတယ်မကြောက်ဘူးအေးစီပါဆယ်တန်းလည်းပူလို့ပြတာရှုပ်ပဲသွားအဲ့ဆိုရင်ဘလိုမျိုးလေးမောင်ငယ်ဟောချက်အเจ้าမှပူပြီးအတင်းလေးကြီးရပါမယ်အပြည့်စီလဲရအောင်ပန်းလဲရအောင်ပူပြီးတော့သုံးပါလေအကိုတော့မအောင်အဲ့လိုမျိုးရှိတာပေါ့အကိုကဟိုကချက်စစ်သားဟိုဟာတောက်ရှောက်ဟွာလေတောက်ရှောက်ဟွာဟွာတင်းဟိုအတန်းကောင်းဆောင်တွေပါယူအာမလုပ်ပါဘူးအတန်းကောင်းဆောင်တွေအထက်မှာလူမုံများသလိုအတန်းကောင်းဆောင်အားရုံရှင်ကွန်တက်နော်နာမမလိုက်ပါမှတ်ဖို့ပါတယ်မှတ်ဖို့တင်းမှာငါနဲ့မမီးသိတာမျက်မကြီးလိုက်ပေါ့မှတ်လိုက်ပေါ့တင်းမှာအတန်းကောင်းဆောင်ဆိုတာအမနိုင်မအောင်ဘယ်လိုခိုင်းလို့တောက်လို့ထက်တာလဲတင်းကျွန်တော်ငငယ်တဲ့အတန်းကောင်းတဲ့တော့ ਨੇ
မတည့်တော့တည့်မလားအတန်းကောင်းတော့အတန်းကောင်းတော့လည်းຢ່າဘူးပြေးလိုက်ပြီလေသူကအတန်းနဲ့လူနေဘလူနဲ့မှမတည့်တော့ဟာတော့အဲထောင်းထောင်းနဲ့ကွာအဲစာလဲတော်တယ်ပေါ့ဆိုတော့အတန်းကောင်းတော့မတော့လုတ်ချင်စိတ်တယ်မရှိဘူးဟိုဘာလို့လဲကိုယ်တွေကအတန်းကောင်းတော့တော့မယ်ဆိုလို့ရှိရင်အတန်းထဲမှာအချိန်ပြည့်ရှိနေမှရမှာလေဟုတ်တယ်ပြီးတော့အတန်းကောင်းတော့ကလူတိုင်းလည်းအဲចောင်းတော့မပြေးဘူးចောင်းမှာပဲရှိတယ်အတန်းထဲမှာဝင်တာပဲရှိတာတန်းပြေးရအတန်းပြေးရအတန်းထဲမှာဟမ်စာတော်ရတယ်ကွာပုံမှန်မှာပဲဟိုအရင်ညံ့တာလည်းမဟုတ်တော့တာလည်းမဟုတ်ဒါပေမဲ့ကြီးရလို့ရှိရင်လည်းအဲ့လိုမျိုးလေးစာညံ့တယ်လို့လည်းမထင်ရအောင်နေတတ်တယ်ဟာတော်လားဆိုတော့လည်းမတော်ဘူးသိလားဖော်ရှော့နေတတ်တယ်နေတတ်တယ်ဟိုကဆာမညံ့တော့ကောင်းတယ်ညံ့တော့ကောင်းတော့ဆာမစာပိုက်မင်းဟောဒီနေ့မေးလိုက်တာမေးနိုင်လားဟိုဆာမနေထောက်ချက်ကြည့်တယ်သိလားမင်းနဲ့လည်းအပုပ်ကိုကြိုချက်တယ်ကွာပြီးဆာမမေးလိုက်လို့ရှိရင်ရတယ်အဲ့လိုမျိုးသမင်းစာဟိုသမင်းကြိုက်ကြည့်တာအောက်မှာအဲ့လိုမျိုးလေးဟိုခုန်တန်းရှိအခုတန်းတန်းလေးယောက်ထိုင်ရအောင်ကျောင်းသားကျတော့အဲ့အောက်မှာစာတင်ကြီးတို့ရေထမင်းကြီးကိုစားနေရပါရှေ့ဒီနေ့မသိကျောင်းမလာတဲ့အဲ့လိုဖြစ်နေတယ်မိန်းကလေးကိစ္စတော့မရှိအဲ့တော့ကဒီခင်မစားဟိုပြင်ကျောင်းလာပါညာနိအရင်ဖြစ်တာပဲရှိအမကိုပြောလို့တည့်ရပါတန်းထောင်းဆောင်မလုံးတည့်ရပါလို့ပြောရကယ်၍ဟိုကျောင်းကိစ္စလေးဆိုတော့ကိုရီဆိုတစ်ခါဖြစ်ပေါ်ဟုတ်လဲဆိုတော့ဆီမဟုတ်ဘူးလုံးဝမယ်အဲ့လိုပြောပြောတာအဲ့လိုခါကြရောဘယ်လိုပြောဆီမကိုညင်းပါလားဒါပေမဲ့အော်လုံးပေးလိုက်ပဲတစ်နှစ်ပဲဆိုလို့ပြောပါမလုပ်ပြီးပြလောက်အဲ့လိုလိုရတာမကြိုက်အဲသူပြပြပါလို့လည်းလည်းကြာကြိုက်အဲ့အတန်းကောင်းကောင်းကိုယ့်ရဲ့အဲ့ငငယ်တော့စိတ်နဲ့ဆိုလည်းလုပ်ပြမှာလို့တော့မထင်ဆရာမကလည်းခိုင်းမှာလို့မထင်နော်နောက်တော့ကြောင်းမှာဆိုရင်စပင်းအရှိမထားဘူးရှင်ရတော့ထားတယ်လာဆိုပြီးတော့စပင်းနဲ့တကောင်းလို့ညက်ထားတယ်အင်္ဂလိပ်ကတိမစိုးอ่ะအဲ့လိုမျိုးငငယ်တော့ဝင်းလုံးဖက်မစီးရဘူးဘူးကျိုးတိုင်းဖက်မစီးရဘူးအဲ့လိုလေတည်ရမလားမရအောင်စီးမယ်အဲ့လိုမျိုးဂူနိုဖနက်ကြီးစီးရစီးပြင်းဆရာမအဲ့ကောင်ရက်ဆန်းလို့ရှိရင်ပြီးတော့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 တည်တာအဖက်နဲ့ပြီးပြီးပြီးအဖက်နဲ့ကအမိုက်တောင်းနေထဲထဲပြီးတော့တငယ်ချင်းဖက်နဲ့တည်ရယူလို့ထိုင်နေကြတာအဲ့ဒီဘက်မှာနေဖက်နဲ့မှာမရှိတော့ဘူးအပေါကအမလာယူလိုက်ပြီးတယ်ဘလို့အမလာယူလိုက်ရှိအမကအခုကနေငါရှိရနေပြီးသွားမရှိဘူးဆရာမနေငါတည်တယ်ဒီမတွေ့တည်ဆရာမကကိုယ်ကတော့ဒီတည်နေတဲ့တည်ရဆရာမချက်ချက်မိုက်တောင်းအောင်တုံးလားဆိုရင်အဲ့ဖက်နဲ့ပြီးကြရတယ်ဖက်နဲ့ပြန်လဲတာဘယ်နော်ကိုတော့သူများစီကကြော်တာငါဘာမှတရားလေး Find Mala of Complex Formula အတွင်းနဲ့ထပ်လို့ထားတဲ့ Speed Widening EX ကအသားရေကိုဖြူဝင်းစေတဲ့အကျိုးအာဏိသင်ငါးမျိုးကိုရရှိစေနိုင်ပါတယ်။အသားရေကိုဖြူဝင်းစေတဲ့အဓိကအကျဆုံးမျိုးဝတ်ချက် Double Speed Widening EX လုံးကြီးပါပဲပြန်တွေးကြည့်လိုက်တဲ့ခါကျတော့ဆရာမလေးလည်းအရင်ချစ်ပါလေ။နားပြုံး။ကျောင်းသားစိုးတဲ့ကျောင်းသားကိုချစ်လို့လား။ငြင်းရအောင်ချစ်တယ်။ဆရာမလေးပရိတရားနဲ့အနေဆက်သွယ်ရှိ။ဝေးအရင်ကျောင်းတက်တဲ့ကာလမှာဘယ်လို။တငင်းညက်လို့ဘူလီလောက်တာရတယ်။ကျွန်တော်ကတော့သူ။သူကတော့ဘယ်လိုဘူလီလောက်တာတော့မရှိဘူး။အဲ့လိုမျိုးတငင်းချင်းချင်းအရင်ထိုးလိုက်နေရတာရှိတယ်။ဘူလီလောက်တာ။သူကဘူလီလောက်တာ။အဲ့တော့ကိုတွဲနေတယ်ဟိုဘယ်လိုရမလဲတွဲရလဲမဟုတ်ပါဘူးအဲ့တော့ကကြီးစားတယ်လူဝထားကြစာပြီးစာယူလေအော်မင်းအမကြိုက်နေကောင်းလေးရောဘာဖြစ်တယ်ညာဖြစ်တယ်ဟောကြီးစားမရပါနဲ့ကောင်းအနေနဲ့တော့တချင်းစုံလေးဖုန်းကြောင်းလာရင်ဖြစ်မစားသေးဖုန်းကြောင်းလာတယ်ဒီမလေးဒီဘက်ကဖုန်းကြောင်းလာတာအရင်ရိုင်းနေအဲ့တော့ဖုန်းကြောင်းလာအရင်ညင်ကြည့်ရဒီမလေးလည်းမကြုံလိုက်ဘူးအာစာလေးတွေကိုယ်လည်းတကြားလုံးမှာရေးပြီးပေးတယ်အဲ့ဒါဆိုရင်ဖုန်းကြောင်းအဲ့ခေတ္တမီလာကြောင်းလာမရဘူးကိုယ်လည်းစာရဖို့အတဲဘုံကြားလို့ရဘူးမှာဘုံကြားလို့မရဘူးအတဲဘုံကြားလို့အဲ့ဒါရဘွက်ပေါင်းဝင်တာနော်အဲအထက်မှာအနှစ်နဲ့လေအဲ့ဒါမှဆရာနော်အဲ့အတဲဘုံကြားလို့အဘေးခံမှာစာလေးပါတယ်ဘုံကြားလို့အဲ့လိုမျိုးပြောလို့ဆိုပြီးနိုင်ငံတော်တချင်းစုံနေချိန်မှာကျွန်တော်ထိုးချလိုက်တာကျိုးဝလေကျိုးဝကံကောင်းလို့မပေးရလေသူကြီးတအားထွက်ပြင်းလေအဲကျောင်းတော့ခဏနားလဲရလေအဲ့လိုကိုချင်သူများတော့ပူလီမလုပ်ဘူးပူလီလုပ်တဲ့လူဘာပဲကာပါသေးတာကိုတားရောကိုချမ်းနေပါ့ဆော့ငငယ်အောင်မရဘူးအားကောင်းရပါငငယ်အောင်မရဘူးငငယ်ဆက်ရအားကောင်းဝါဒနာပါတယ်ငငယ်တော့တော့ရက်ွက်ထဲမှာဟိုဟိုကတိရတယ်ဘာပေါ်လုံးကန်တယ်နိခြေခြေပေါ်မှာလို့ခြေပေါ်စီပေါင်းအိတ်ကြီးထားဟိုဟိုအိတ်ကလေးတော့ဖြစ်တယ်ဒီဒီဘူးလေးခြေပေါ်ပေါ်ပါအိတ်တော့ဖြစ်တယ်ဒီထဲမှာတဲဝင်တော့အဲ့လိုကန်တယ်ကွာကန်ပြီးတော့ကြောင်းသားပေါ်မှာကျတော့တန်နစ်ရိုက်တန်နစ်ကိုပြိုင်ပွဲပြိုင်ပွဲကွန်မြူနယ်ဆယ်တိုင်းဆင်းကြီးပြိုင်ပွဲပဲဝင်တယ်အဲ့လိုအာဂဇဝါဒနာပါလို့နော်ဘာလို့အဓိကအာဂဇဝါဒနာပါရဲ့အကြောင်းအရာပါလို့လဲဆိုတော့ဟိုစမတင်ရင်လို့
သူအားကစားလုပ်တဲ့သူဆိုလို့ရှိရင်အတန်းထဲမှာအချိန်ကြီးမနေရဘူးတခြားအချိန်ကြီးမှလည်းပြီးရမှလည်းမှလည်းပြီးရအချိန်အပြင်ထွက်နေရဆိုတော့အားကစားလုပ်တာကိုဝါသနာပါပဲပေါ့နော်ဆိုတော့ဒီအားကစားတစ်ခုပါလေ professional line ဖြစ်လာတယ်ဒါသူများနိုင်ငံကြီးအားကြောင့်နော်ဆိုတော့ဒါမဲ့အဲ့တော့ကကိုရီးယားအားကစားအချိန်ပြီးရဆိုတော့ဒီကေတန်းကတော့နည်းနည်းလေးပြီးတာပါနည်းနည်းလေးပဲပြီးတာပါတနည်းပြရိုက်ရိုက်ရိုက်တယ်ဆိုတော့တော့ပဲပြီးတာပါတကယ်ဒီကြတော့လဲစာကြရတာပါပဲဘယ်ပွဲပါအဝင်ပြပြန်ပွဲရအောင်ပြန်ငယ်ရအလိုအားကစားတော့အရန်ဝတ်တာပါလေအာလာအာလာဖူဝါတိကရာမျိုးပြီးပါအကြိုက်ဆုံးအာလာဆိုရင်အဲခုအကြိုက်ဆုံးအာလာအကြိုက်ဆုံးအာလာဆိုရင်လည်းချမ်းတစ်ကြိုက်ကြတယ်ကျွန်တော်ပြောပါမယ်အပတ်တရပါဟာတအလွယ်လေးပြောပြငယ်ရော MP4 ခစ်စာရည်ကျွန်တော်ကဖုန်းနေမရှိ MP4 ခစ်စာတော့အဲတငယ်ချင်း MP4 ကိုကျွန်တော်ကတရမှာပါဘာလို့ငားလဲကိုလည်းမသိပါဘူးငားတော့ဟော share ဒီမို့ဟဲ့ငားဝပြီးပါဗျာ share ပြီးတော့ကျွန်တော်မှတ်ကျွန်တော်အဲ့ဒီ MP4 ကိုကျွန်တော်နောက်နေ့ကြောင်းပြန်လာတယ်။တော့လေးရှိတယ်မှာထည့်တာ။ထည့်ရတဲ့အခါကိုကျွန်တော်ကဖျားပန်းလို့ရလာမုဇာနာတော့တော့တယ်အချိန်မှာဘယ်သူနိုင်ကြောင်းကောင်လေအခန်းထဲမှာအုံမြိုက် MP4 ကိုကြည့်နေတော့ရှာမမိသွားတယ်ပွဲပဲမိသွားတာဒီ MP4 ကမတူခါရင်းတော့မတူအားလဲဆိုတဲ့အချိန်မှာကျွန်တော်အဲ့ဒီထားထွက်တယ်ကျွန်တော်ကဖြစ်ရင်ဟာငင်းနေရတာစားဆော့ချက်ပွဲရမိဘခေါ်ခံရတယ်အမီဖိုးတွေမှာဆက်မတွေရတယ်ရုံကောင်းသွားပြအမီဖိုးကိုဆက်လာစီလာတော့တယ်အမအကုန်လုံးအချက်တွေပွဲကုန်တော့တာမိဘခေါ်ခံလိုက်ရတော်တယ်ကြော်ကြိုင်ဖြစ်တော့စာပြောရင်ပါလေမပြရစနာပြောစာပေးရစာဖို့ပေးရလို့ပြောအဲပမာဆုံးအဲ့လိုမျိုးဒီစားစာရှားတာဟောရှိတာဒါမှမဟုတ်ကိုကဖေရွယ်ရစပြရရအဲ့လိုမျိုးလေအခုဒီစားစာတော့ရဘူးတော့ဖေရွယ်ဆိုင်ရမှာအဲအခုကျောင်းကဘယ်လိုပြောပြရမလဲကျောင်းမှာကူနဲ့အမှတ်ဆုံးကျောင်းကိုဥပုံလုံးသိကြပါတယ်နေတွေကအမျိုးကိုကပေးရတာလည်းမရှိအခါမှမပေးပေးဖို့ပေးဖို့လေအဲ့လိုကိုအရင်အချွတ်ကြီးရဲ့ family တယောက်တီရှာလေးစာလေးခောက်ပြီးပြီးလုပ်ပြီးဒါမဲ့တန်တော်ကအဲ့လိုမျိုးကစာမွေးဖြည့်စာအုပ်ကိုကျောပွဲအိတ်ကိုအဲ့လိုစာမွေးဘုတ်တင်ခဲ့တာပေါ့လေရီဝေးပလင်းနေနှင်းစီပန်းနေအများကြီးအခုအပြင်ထွက်လို့ရှိရင်အမျိုးအကုန်လုံးမုတ်ွယ်ကျွမ်းမင်းကြီးလားအများကြီးအကုန်ကျောင်းမှာတော်တော်လေးပေါ်ပြာဖြစ်ခဲ့တယ်ရဲဆော့ကြီးကအဲဆော့ချီလာမဟုတ်ဘူးလို့ပြောပြမယ်။ကျောင်းမှာလည်းလူချစ်လူခင်များရတယ်ပါတယ်။လူချစ်လူခင်များရတယ်အဲ့လိုမျိုးဒီစားစာတွေလည်းအပေးခံရပါဘူး။မိန်းကလေးတွေဘက်ကလည်းပေးရတယ်ရှိသေးတယ်။ကိုယ် Finemala of Complex Formula အသွင်နဲ့ထပ်လို့ထားတဲ့ Speed Widening EX ကအသားအရေကိုဖြူဝင်စေတဲ့အကျိုးအာဏိသင်ငါးမျိုးကိုရရှိစေနိုင်ပါတယ်။အသားအရေကိုဖြူဝင်စေတဲ့အဓိကအကျဆုံးမျိုးဝတ်ချက် Double Speed Widening EX ပါပါပုံမှန်အားဖြင့်6ပါပါရှိတယ်အဲဒါမှပါရှိတာပါ။အဲ့ပါပါရဲ့မှာဟိုဘယ်ပါပါအမောင်းဆုံးပဲ။တင်ချာ။တင်ချာကြိုက်။တင်ချာဘုံတာလေးနော်အားတင်စကွဲရုပ်ဘာညာစဝိုင်းရနေတော့နေအားရင်ဘာလိုမှမလုပ်ဘူး။ဒီစကွဲရုပ်နှစ်နဲ့ပြောင်းနှစ်နဲ့နှစ်တမြောက်လေးပေါ့နှစ်နဲ့မြောက်မြောက်စကွဲရုပ်ထပ်တင်သေးတယ်ဘာဖြစ်လို့ကျွန်တော်ပြောတာ။တင်ချာကြီးတော့အဲ့လောက်ဒီတော့မကြိုက်။ကျန်တဲ့အင်္ဂလိပ်စာလေးတာလုံး။နိုင်ဘယ်လိုလဲမယ်တဘောကြပါဒီကလက်တွေမှာအသုံးဝင်တယ်အင်္ဂလိပ်စာဘာပဲဖြစ်ဖြစ်အကုန်တအုပ်လုံးတင်လို့မဆုံးနိုင်အကုန်လုံးနေအသုံးဝင်တယ်ကွာဒီကတင်ချာကြတော့သူ့လမ်းကြောင်းနဲ့သူကအသုံးဝင်မှာဘူးလားဒါတကယ်နင်းစင်လက်တွေပေါ်မှာတော့အဲ့လောက်ကြီးတည်တော့ဟိုကိုတက်မလို့လို့ထင်မလားမေးအဲ့တင်ချာဝင်မကြိုက်အကြိုက်ဆုံးမြန်မာစာကြိုက်မြန်မာစာအရင်ကြိုက်တယ်ဆက်ကြအဲ့ဒါအမှတ်ကောင်းလို့ကြောက်မှတက်ဆိုရိုက်အောင်လာလေမာလီယာဒီလောက်ဒေးပဲပမာဒေးရအခုတက်ကအခုတော့တက်တူဘိုးရောကောလေတမိုင်းနဲ့အဲ့လိုမျိုးမြန်မာစာလို့ဆိုတာအရင်ကြိုက်မြန်မာစာရေးရတာတမိုင်းဖတ်တာပြန်ကြိုက်တယ်အဲ့ဒါကြီးကိုရှင်းအောင်တော့အဲတောင်းတော့ကြက်ဆရာဘူးကွယ်လက်ကိုဖတ်လိုက်တာလေစိတ်ထမှာဒါပါဆုံးအမိုင်းနေပါဆံမရဟိုဖတ်ဆောက်တယ်ဟာယောရိုင်းပြန်ဘူးဟာပြီးမပြီးရင်ကြိုက်အဲ့ကွယ်ရမကူမှန်တယ်ခုနကတည်းကအဲ့လိုမျိုးအဲ့လိုမျိုးဆိုလည်းကြိုက်တော့မယ်ဆံမနဲ့လည်းစာရည်နဲ့လိုက်ရေးစလားစာရည်တယ်အဲ့လိုမျိုးတော့ရည်တယ်တိလားကြောက်တက်တက်မှာပါတယ်ဘာတိလားစာမပြီးလို့ဘေးကံမှာကြောက်တက်တက်မှာပါသူများအင်္ကာလုံးကိုလည်းလုပ်မလုပ်နိုင်ဘူးသူများစာအုပ်ထိုင်အကုန်လည်းထက်တယ်အဲ့လိုမျိုးကြီးမလုပ်ပေးတဲ့နေရာမျိုးတော့မဟုတ်ဘာလို့လဲရှက်လို့စာညက်တယ်လို့ပြောခံမှာတော့ရှက်တယ်အဲ့တော့စာအုပ်တော့တိချရည်တယ်တိချလည်းထက်တယ်စာအုပ်ဟိုကူးရည်တာပဲလေဘာမှတိခက်ခက်ပဲခက်ခက်ပြန်မှာတော့မဟုတ်ပါဘူးဟိုကျောင်းသားဘာမှာစာစစ်တဲ့ဟိုစာပြန်တဲ့အမှတ်တရလေးပေါ့နော်အတင်းကောင်းကောင်းနေရမှတ်ဟိုစာစစ်ကအဲ့ရလဲရှင်ကွာညောင်မီ
นี่มียาง้อนี่ไงตวยพี่ยาอ๋อนี่เอาไปแล้วมานะตวยยาบ่ได้เนาะเย่เนี่ยเอาไปยาตัวนี้ติ๊อกล่ะเนาะติ๊อกก็นี่ผู้กองปัญญาไปขายไปดีล่ะก็จะจิ้มมากองเลยเนี่ยสามารถ2รอบซาเปียนรู้สิตัวซาตอเลยกว่าว่าได้ไม่เอาดูเนี่ยไอ้กองอจิยกดาโลคันได้อ้าวตัวจะตัวไม่ซะเอาไล่จี้นะตัวยับไปดาดีล่ะยับไปแล้วดิอ่าหัวลิกว่าเต็มมาตัวสามารถตีดาเว้ยอะลูกประสาทไปว้าชะดิว้าชะกูอะลูกกูยาละเนี่ยตัวไปแล้วก้าวช่องเชิงงัดดึดเลยสุนเนาะအမတ်တရားတော့ကွာဆရာမကြီးရတခါကျတော့အရှိမအတန်းအရှိမခုံနဲ့ထိုင်ကြယူနီချာတုံးတစ်ဖက်တုံးစားဥပညာပေါ့စားပြန်တဲ့အချိန်မှာစားဆင့်နေတဲ့အချိန်မှာတခြားဧည့်တယ်လားအပြောဆုံးပဲသူတခြားကဆရာမလာလာကြည့်ပြည့်တရားကိုလက်ကြွလိုက်အဲ့ချိန်ကျအသက်ကုန်တုတ်တာအချိန်ကိုစပီးဆရာမလက်ကြည့်လိုက်ပြည့်အဲ့တို့ဘယ်ရောက်ပါတို့အကြိုက်တို့ဘယ်ငါသိရတော့ဆရာမအဲ့လိုနည်းနည်းအလုံးရှုံနေတဲ့အချိန်ကိုလို့ရှိရင်စားပြန်အသေးကြိုက်တယ်နောက်ဆုံးတခွန်ကြလို့ရှိနေညီးတာဒီဖြစ်ပါသည်အဲ့လိုဆံမတွေကိုလူလေကြဘူးလေဆံမတွေလည်းချက်မှုကောင်းပါတယ်အဲ့လိုဧည့်တယ်လာပြီးဉာဏ်ပြောတယ်နောက်ထပ်ငယ်ဘဝအမှတ်တရလို့ရှိရင်ကျောင်းအတန်းထဲမှာအဲ့လိုမျိုးလေဒါဒီတိုင်းဖြစ်မှန်ငယ်ဘဝမှာတာပြန်နှွှေးပေးတာအတန်းထဲမှာစာသင်နေလို့ရှိရင်အဲ့လိုကျောင်းသားဟောင်းကြီးကွာအပြင်ဝတ်ဆောင်တဲ့ကျောင်းသားဟောင်းတွေအကူကြီးအမိုင်းတာလို့အကုန်လုံးဝိုင်းကြီးတာပဲနော်အဲ့ဒါလေးတော့မှတ်တရဖီလင်းမယ်နော်ကိုကိုတိုင်လည်းကြည့်ရအောင်လို့ပြန်သွားခြင်းလေဘာတိလားပြောဦးကောင်းလေလေဟာပြန်ဟောရောက်ပြန်ပါလေလမ်းရောက်ပြတယ်ចောင်းကထိန်လို့ပါဦးဟုတ်တယ်တွေ့ရဟုတ်တယ်အင်းကြီးအစ်တတွေနဲ့လေဟာအကုန်လုံးအဲ့လိုမျိုးတွေ့ရဟုတ်တယ်အဲ့လိုရှင်ပြောဦးကောင်းအာကြောင့်ဘူးအဲ့ကြောင့်ဝင်နေပြီဒီလေဟုတ်တယ်အဲ့ကြောင့်ကွာလာရကွာအကူကြီးရတယ်မှတို့ကမဆယ်တော့အောင်သွားပြီပေါ့အဲအเจ้าမှာအမှတ်စင်းလာထုတ်တာတော့ဘာဖြစ်လာလို့ရှင်ဘဲတို့များပြီလာလားဟိုကိုရီကိုရန်ဆောင်ဘတ်တို့ဆယ်နောက်ဆောင်ဘတ်တို့ဟာအရှိမသိရမလားဘာလာပဲလာများတယ်ကွာအပြင်ခွင့်ဆောင်နေတာကိုရီကလည်းလုံးဝကြီးမရဘူးသူရှင်လုံးဝအเจ้าမှာစိုးလို့ကိုရန်လည်းနည်းနည်းကိုရန်နည်းနည်းဖြေရအောင်ဟောဆယ်ဆယ်ရန်ကဆယ်ရန်နည်းနည်းဆယ်ရန်ပထမတစ်နှစ်ကဘာဖြစ်လို့လဲဆိုတော့ဟိုတက်နေနေတပတ်လောက်ပဲကြီးဆာမအခုလုံးဝပြင်ပြီးမထွက်တော့ဆယ်ရန်ကျောင်းသားဘောင်ပေါ်ပေါ်လာပါအပေါ်လာမှာမဟုတ်ဘူးကျောင်းသားဘောင်မှာပဲအတန်းနဲ့ကမစားပေးမစိမ်းဘူးโอ้เจ้าก็ assembly ไปตัวมันขออ่ะတော့ခန်းထဲမှာပဲထားရေးကြောက်ရန်ရန်ဖြစ်လို့အဲ့လိုမျိုး Fine Mala of Complex Formula အသွင်နဲ့ထပ်လို့ထားတယ် Speed Widening EX ကအသားရေကိုဖြူဝင်းစေတဲ့အကျိုးအာနိသင်၅မျိုးကိုရရှိစေနိုင်ပါတယ်အသားရေကိုဖြူဝင်းစေမဲ့အဓိကအကျဆုံးမျိုးဝတ်ချက် Double Speed Widening EXအနီတော်ဆာလာပေါ့နော်အဲဆမ်မတော်ဆာလာငါမမမီးအရင်စီကန်းထိတဲ့ရဆာမှာအရင်ကျန်းတယ်အဲ့ဆာမှာအရင်လည်းချက်ပေါက်ပါတယ်လုံးဝကျွန်တော်ပြပေးမထွက်တော့ဘူးပုံစားဆိုပြီးမစင်တော့ကျန်တားအဖြစ်ကျွန်တော်လည်းရန်တားအများလာအပြင်ကသူရဆာကျန်လာရှာအကြောင်းစင်ကျွန်တော်ဆိုင်ကလေးဒီလုံးပြိုက်ခွဲသွားတော့ပါဘူးရှိရဲ့အဲ့လိုစမင်းကလည်းကိုယ်ကရှိနေညှင်းတုံးတုံးနဲ့ဆာမအဲ့နေရောလားနေစမင်းကညက်မယ်စမင်းညက်လိုက်တော့ဆာမကကြောင်းမတက်တော့ဘူးလားဆိုတော့ကြောင်းနဲ့အဲ့နေတခါထွက်လာတယ်အဲ့အိုက်တဲ့နဲ့နားလိုက်ပြောအဲ့နဲ့ဟိုပါကကြောင်လေဖုံးတော့ဤပညာတိအကြောင်းအနေပြောစာမို့တက်ဖြေတာအမှကျွန်တော်နည်းနည်းလေးအပြင်မှာချင်ပူရပြီးစာပုတ်ချက်လို့ပူပေါင်းအဲ့လိုဖြေလိုက်တော့ဟာဆိုရင်နားပြောစိုက်ကဲတော့စိုက်ကဲမောင်းပြီးတော့ကြောက်ပါဟုတ်တယ်အဲ့စိုက်ကဲစတော့ဘယ်လိုလဲအဖန်ဟိုဝါတဲ့ကလေရှစ်တန်းနဲ့ကကြောင်းကိုစိုက်ကဲပြီးမိอยู่ပါအပြင်မှာထားကျုံကြီးရှိမှဆပေးနဲ့ပေါ်ကြတာအဲ့ဒီမှာဆိုင်ကယ်နဲ့တော်တဲ့အချိန်မှာဆိုင်ကယ်ကြီးတော့တော့အီကောကြီးရအောင်လို့တီတော့ရလုံးဝအခုပွင့်တာပြီးတော့အဖိုးပွင့်ရင်လည်းကျောင်းကိုရတယ်ဝိုင်းကြီးတာထိုင်တယ်တော့9နိုင်တော့မှလာအခုဘုရားရှိခိုးတဲ့အချိန်အဲနောက်ကြနေနေကွာဘုရားဆရာဖြစ်နေရဲ့အဲသူများရဲ့ဘုရားရှိခိုးတဲ့အချိန်ကျတော့ကျွန်တော်ဆိုင်ကယ်နဲ့အချိန်ကိုလာရတယ်ကောင်းတယ်သူမင်းကြိုက်တယ်လားဒါဆာမိုင်ခက်ကြည့်ရဲကျောင်းနဲ့ဆိုင်ကယ်မြူလာဆာမဘာပြောပြရအောင်အဲ့လိုမျိုးရှိဆာမဆိုင်ကယ်ကျောင်းမှာဆာမဆိုင်ကယ်လာလို့ဆာမဆိုင်ကယ်ပါကင်ထိုးမယ်ဆိုရှင်တယ်ဆာမပိသားထိုးနေတယ်ဆိုအဲ့ကျောင်းကအတိုင်းတောက်ချလိုက်ပြန်တယ်ဆာမဆိုင်ကယ်ဝင်းကမင်းသားလေးဖြစ်နေတော့လမ်းကြုံလေးကိုတည်းကနောက်ထပ် share ပြောလိုက်ပြောပါဦးဒါဘူး cosmos ချက်ကျောင်းသားလေးနဲ့ပတ်သက်တဲ့အဲ့ဟာ serum နေလည်းရှိရယ် sample နေလည်းရှိရယ် lotion နေလည်းရှိရယ် gel ပစ္စည်းနေလည်းရှိဒါရီကဒါပေမဲ့တော်တော်တယ်ဘလို့ဒီမှာဆိုလို့ချင်းသူတို့အဓိကခါပြောလုပ်နေတာ
สร้างเป็นเนาะสร้างเป็นมาบ้านด้วยใช่สร้างเป็นไงของงานมิวตอนนี้มิวสร้างแบบมีเลยอ่ะนะตัวจำได้ใช่เปล่าหรือเปล่าไม่ได้เลยแต่คุณนั่งกูอ่านนี่เป็นอ่านนี่เป็นยังไม่ดูก่อนอ๋ออ่านนี่เป็นโอ้โหพอมาเอาเอาเราพี่เอามาสร้างมิวสิ่งอะไรวะสร้างไม่เนี่ยต้องแบบใช่ตอนนี้จะอยู่ก่อนมาสร้างเป็นวะต้องให้เจ้าคุณได้รู้ต้องรอดูโอ้ไม่ก็เลยอ่ะมาเลยเดี๋ยวเลยเพี้ยนเนี่ยมาแบบเปรี้ยตัวเราเปลี่ยนตัวเราไอ้ต้อง
ဲ့ရှိရင်ပြောရရင် collagen တန်းဆိုတာရှိတယ်ဒါပေမဲ့အဲ့ဒါတော့မင်းလေးဟောတချို့ကလည်းမရှိအောင်လို့လေတဝက်ပါလို့ရှိရင်ပြီးပြီးတဝက်ဖြစ်လာဖြစ်ဘောဘာသာပလေးဖြစ်မှာတော့ကြည့်ပြီးပါတယ်ပြီးတော့ left foot ယူအဲ့ဒါအတော့ဝက်ကတူရှိအားရောက်ကြလိတိကဘာဆောပြလိုက်ဆောပါဒီကတော့တော့ဘက်ကရောက်ကြလိတော့တော့ပုံစံဟောဘာလို့မင်းလေးကြတော့တမသူတို့ဖောင်းလေးနှစ်ဝိုင်းတူဝေးလေးဝိုင်းရားလေးမျိုးရောက်ကြလိကြတော့အဲ့လိုမလုပ်ဘူးလေတော့လက်ခွေလေးနဲ့ပွားပွဲရှိပါလားသမီးလေးကဘာလဲစိုက်ခွင်ရတော့မဖြစ်နေဘူးတဲ့လို့ထင်တယ်။ဘာဖြစ်လို့ဆိုတော့ကကြတော့လေစိုက်ခွင်ရူးတာလေမပြင်းတဲ့ဆက်ခတ်တယ်ဘောဟာစိုက်ခွင်ပြည့်ဆိုတာလေဟိုယောက်ျားလေးတော်တော်များများကကွာအပြင်းလို့ဆိုလို့ရှိရင်စိုက်ခွင်ပြည့်ဆိုချင်အာမင်းတို့ကကွာဟိုလိုက်ကွာမပိုင်လုံးနာကွာယောက်ျားလေးတွေဂီးနေကြတယ်ဟုတ်တယ်သူများလေဆောက်မင်းတို့ရဲ့ဝဲတာအဲဒါလေးဟုတ်ပါတာလေဟိုဘူးလေးဆက်အဲ့လိုပဲဒိတ်တက်ကြတာလေမိကအရန်တူတဲ့ယောက်ျားလေးဆိုလို့ရှိရင်မင်းမနာမိကနေလားဟာဘာဘွာလေးပဲဟဲ့တကယ်တမ်းလို့လေ तू ကဒီမှာရမျိုးဝင်ကြည့်တကယ်ဘူးထုတ်ပြန်ပြီးသိပြဟုတ်တယ်တကယ်ဖြူကြီးရတော့အေးစားခွင့်ပါအော်အော်အဲ့ဒါမှကိုတဲ့နောက်ပိုင်းလို့နောက်ပိုင်းကိုဂျက်ကွေးပဲလေရှိရနည်းနည်းပါနဲ့ကူးစားရဟုတ်ကိုယုတ်ကတည်းကတယောက်ပြည့်စပက်တဲ့တော့အဲ့ဒီမှာဆောင်းနဲ့တွေ့ပြီးရဲစားခွင့်ရနေရအမနာမည်ရတာစားခွင့်ဖြစ်နေကွာနေကူလည်းတော့မရမဟုတ်ပါဟုတ်ပါကိုတဲ့လို့နတ်မုံလည်းပုံရံကြည့်တာကိုတူတာရံတော့တာတော့ပေါ့ဒီမှာလာရဲ့ reach အဲ့ reach ဒီစားခရာ block လို့ပေါ့ဒီလားနေရောင်အောင်မှာဆိုတော့ block လို့ပြီးတော့ sack queen တော့ညီပူလက်ဖောက်နေတူပြည့်တယ်ဒါ skin အထွက်ကားဒီခုမှကျွန်တော်နေမကောင်းဖြစ်ရင်စေးတောက်လို့ပဲဒီ sack queen လူချင်းကကိုယ့်ရဲ့အပားရင်နဲ့ပတ်သက်ပြီးတင်းစာဖြစ်ပါရင်ဘုံလုံး short ချပြီးတယ်တင်းတိတ်ဖြစ်တာတွေကိုလည်း short ချပြီးမှဒါအဓိကလူလိုအပ်တယ်မျက်နှာမှာကာပါတစ်ခုလိုအပ်တယ်ကွာဒီကခန္ဓာကိုယ်မှာလူရှင်းဘူးလိုပဲမျက်နှာကိုလည်းစာပြန်ကောက်လို့ရတယ်သုံးမဲ့လို့ရှိရင်ဒီတာဘူကစမတ်တေကစမ်းပြီးတော့သုံးကြည့်ရမှာဘာလို့နေနေတော့တားလာတာမကြည့်ကြည့်ပါဘူး။ Okay ကျွန်တော်တို့ရဲ့ဒီနေ့အစီအစဉ်လေးမှာဝင်းရဲ့ငယ်ဘွားမတရားတွေကိုနားထောင်ပြီးပါတယ်ဆိုတော့ကျွန်တော်တို့ရဲ့ဒီအစီအစဉ်လေးမှာဆိုလို့ရှိရင်လည်းကျွန်တော်တို့ gentleman နဲ့မတူတူဝင်းရဘယ်လိုပြောချင်လဲကောင်းတဲ့ခင်းလေးကိုကစားပြီးတော့ငယ်ဘွားကိုပြန်ပြီးတော့အပန်းရစီတဲ့အစီအစဉ်တက်ဆက်မှုပြည့်မြောက်လဲဆိုတော့စောင့်ရကြည့်ပါပြီးတော့ပေါ့။အားလုံးကျေးဇူးနိုင်ကြ။ကျေးဇူးပါ။ Good day ယခုပြသနေသောအစီအစဉ်ကို Dabo Korean Skin Care and Cosmetics မှာ main sponsor အဖြစ်အဓိကကူညီပံ့ပိုးပေးထားပါတယ်